不为了叫那么撇钱的，然后回来跑那里当奸的，我呢谁都忙过了，怎么看贝德亚阿罗米拉瓦西MC Brother GA Degree October 24ရက်နေ့အဆိုရင်မြန်မာတက်ဂရစ်1380ခုနှစ်အပိဓမ္မာအခါတော်နေ့သတင်းကျလာပြနေပဲဖြစ်ပါတယ်။သတင်းကျအခါသမယမှာချစ်ခင်ရတဲ့သူတွေကိုမြန်မာထုံးတဲ့အစင်လာနဲ့ညီဂါရာပြုကြောခဲ့ကြတဲ့အနည်းပညာရှင်တွေရဲ့ပေါ်ရည်တွေကိုလည်းတက်ဆက်ပေးလိုက်ပါတယ်။တင်ကျုပ်ပေါ်တော့နဲ့ပတ်သက်ပြီးအနည်းပညာရှင်တချို့ရဲ့တင်ကျုပ်အစီအစဉ်လေးနဲ့အမှတ်တရတွေကိုလည်း MC ပရိသတ်ကြီးအတွက်တက်ဆက်ပေးလိုက်ရပါတယ်။မငငယ်တော့ဆိုရင်တော့အိမ်တော်မကြခင်တော့ဆိုရင်တော့အကိုတွေနဲ့အဲ့လိုမိဘတွေဖောက်၊ဖျားဦးတွေဖောက်၊ငရဲမိတွေဆော့ပေါ့နော်အဲ့လိုမျိုးတွေဆော့။အိမ်တော်ကြပြီးတော့လည်းဆော့တော့ဆော့သေးတယ်။ကလေးမရခင်ဒီဆော့တယ်။ဟုတ်ကလေးရပြီးတော့လည်းကလေးနဲ့ဆော့တာ။ဆော့တာပဲဦးလေးကျောင်းဝယ်ကောင်း။ပြုတ်တန်းသွားပြီးမိဘလိုက်ချာနေရ။ဖမ်းလို့လားမသိဘူး။ဘယ်ဆိုင်မှဝယ်လို့မရ။ဟုတ်ဒါပေမဲ့တရင်ကျွမှာအခုတော့လူကြီးသူမတွေကတော့ရကိုလည်းအရွယ်တစ်ခုရောက်လာပြီဆိုတဲ့ခါကျအရင်တော့မိုးပိုးလို့ကျွန်တော်ကတော့ရပါတော့အခုကတော့ကို့ပေါ်အမရိုင်းနဲ့ကို့ပေါ်ကျေးဇူးရှိခဲ့ဘူးတဲ့သူတွေတဲ့မလားဟိုဘယ်လိုပြောမလဲမိဟိုအနန္ဒအခိုင်ဝင်ကျေးဇူးရှင်တွေအကုန်လုံးကိုလိုက်ကြော့ပို့တော့မားအစီအစဉ်ရှိပါတယ်ဟုတ်ကလေးဘိုးကတော့အမှတ်တရကျွန်တော်တရင်ကျွတိုင်းအမှတ်တရပဲကျွန်တော်ပြောဟိုဘယ်လိုမယိုးဘူးပေါ့ဟိုပြောတရားအမြင်မျိုးစုံတို့ရနေတယ်အဲ့လိုလမ်းလျှောက်ပြီးလျှောက်သွားနေမိဘုံလေးကြီးနေတာကပျော်ဖို့ကောင်းတယ်အခုကျတော့အဲ့ဖေးတိတ်မရတော့ကျွန်တော်ရေးလဲကစားရလို့ဖြားဖို့လေးလဲပေါက်တယ်ပြီးငရဲမီးရလာအဲ့ဒါကိုကကိုလေးလုံးအကုန်လျှောက်လို့တယ်ဟုတ်မိထွန်းညံနဲ့အရင်ကလိုမျိုးပြည့်စစ်တွေရမ်းမများပဲနဲ့ဖျောင်းနိုင်မီးလေးတွေနဲ့အဲ့လိုပူစော်တဲ့ဖျောင်းနိုင်မီးလေးတွေထင်ဟိုဟာပေါ့ထွန်းထားပြီးတော့လှတယ်မြို့လေးကိုပြန်သွားခြင်းနဲ့အမျိုးအတန်နေဖောင်ဖိုင်းအဲ့လိုမျိုးလေးဟိုမျိုးအနာကြီးရလဲကြိုက်တယ်ပြီးတော့အဲ့လိုမျိုးမီးလေးနဲ့လေအဲ့လိုမျိုးဆိုမီးရှော့လိုက်ရင်မျိုးကျဲလေးထွက်လာအဲ့ဒါဆိုရင်လည်းအများကြီးဝယ်ပြီးတော့အကုန်လုံးစုပြီးတော့မျိုးဆော့ဟဲတောင်းချမ်းတယ်ပေါ့နော်အဲ့လိုမျိုးလေးဆော့ကြိုက်ဖျောင်းနိုင်လေးထွန်းတယ်အဟုတ်တယ်ဖျောင်းနိုင်လေးတည်းထွန်းပြတယ်ဟုတ်တယ်တင်းဆောင်ကြကြောတရင်ကျောက်ရောက်တိုင်းဒီပြိုကြီးပဲလောက်တော့မလားလို့အမေခံရတော့ MC ကိုခုလိုပြောပါတယ်အဲဒီဝေးဘွားနဲ့ပဲသွားရဲဆိုရင်တက်တွေကြီးလာရင်တော့ငဲတဲ့ချိန်မှာတော့ပျော်တယ်လေအာစိတ်သွားတဲ့ကောနည်းနည်းကြီးလာတဲ့ခါကျတဖြည်းဖြည်းနဲ့ဟိုမြေစီမြင်းနဲ့တွေခန်းချောက်သွားတယ်တစ်ချောက်ပင်ကြီးလိုဖြစ်သွားမှလဲဆိုးတယ်အဲ့ခါကျတော့လူပြိုကြီးတော့မလုံးချင်ဘူးအဲ့တော့အိမ်တော်တော့ပြူပါမှာเนาะအိမ်တော်အဲ့တော့ကိုနဲ့တင့်တော်တဲ့လူတွေ့ရင်တော့ပြူဖို့လဲစဉ်းစားမှာအသက်တည်းလည်းမငယ်တော့ဘူးဆိုတဲ့ခါကျတော့ပြီးတော့ဟိုကျွန်တော်တို့အကိုကြီးကိုဝေလူကျော်လည်းမဖြစ်ချင်ဘူးလေသူ့အစင်းနဲ့ထိုးလိုက်အောင်သူ့လိုလည်းမဖြစ်ချင်ဟုတ်တယ်မလားเนาะအဲ့တော့နည်းနည်းတော့ယူပါမှာပဲตุ๋ยเลยกูပြောတယ်ကိုဝေယူယူတော့ဆိုตัวก็เลยเอ๊ะงาอยู่จริงนะไม่ตุ๋ยอยู่อ่ะมันไม่ตุ๋ยงาอยู่ไม่ไม่ใช่กูเนี่ยมึงงาหรอไม่ผิดจริงแน่วะพี่อ่ะเทรดเดอร์ญาติมานี่เนี่ยเอาใช้กูเลยตะคู่แล้วยกชินสักการะก็ไปชูมะเนี่ยออโตบาลา23เนี่ยยังโกเจชิตี้อ่ะ CCTV ยกชินยงมาพิลุกเข้าไปติสักการะมาอองลีไทรอนคินซาจิจอမျိုးตนาโทเนี่ยลิ้นซานิโซรัวอธิกปองเวเตซอทาจาไปအပဝင်ထားတဲ့ကားလေးအခုယုံတင်တော့မယ်ဆိုတော့အရန်လေးပျော်ပါတယ်အမတို့အခုချိန်ထိပေါ့ချစ်ပေးအားပေးနေကြတဲ့ပရိသတ်ကြီးနဲ့အဲချစ်တွေ့ရတာလည်းအရန်ဝမ်းသာပါတယ်မောကြိုက်မိမပြောတယ်ရှင်ကဒီမှာလာပြီးအချိန်ကုန်ခံလေးဖန်တန်းစီနေတာပေါ့တခုလက်ဖြစ်ရတဲ့ live day ပေါ့နော်ဘဝတွေအမျိုးမျိုးကိုပေါ့နော်ဟိုပြသထားတဲ့ကားဖြစ်ပါတယ်ဒါကြောင့်မလို့ပရိသတ်တွေအတွက်ဒါဒီကားလေးကိုကြည့်ပြီးရင်တော့ဘဝဘေးလေးပေါ့နော်နောက်ပြီးတော့တခုလက်တည်းရဲ့ဘဝကိုလည်းကိုချင်းစာသွားနိုင်မယ်လို့အမထင်ပါတယ်ရှင်ဟုတ်ရှင်တို့ပြောသလိုတခုလက်ဖြစ်သွားပြီဆိုရင်လူတွေကအထင်သေးကြတဲ့အတွက်တခုလက်တွေရဲ့ဘဝတနာဖို့ကောင်းတယ်လို့တယောက်ဆောင်နင်းစာနေဆောင်ကအခုလိုပြောပါတယ်ဒါအမြင်ကျေလာပြီးဖြစ်တဲ့အခါကျတော့အဲလူတွေကအရင်အားလောက်တော့မဟုတ်ဘူးလို့အမထင်တယ်ပေါ့နော်အရင်တော့ဆိုလို့ရှင်တော့လူတွေကတခုလက်ဆိုလို့ရှင်အထင်သေးကြတာတို့အဖြစ်ပြောကြတာတို့ရှိတယ်ပေါ့နောက်ပြီးကျတော့ဒီတခုလက်ပြေဘဝကအဲပို့ပြီးတော့ကျောင်းမဆိုရင်လည်းတနာဖို့လည်းကောင်းပါရဲ့။ဘာဖြစ်လို့လဲဆိုတော့သူတို့ကအဖေဆိုလဲဟုတ်တယ်အမေဆိုလဲဟုတ်တယ်လေ။ဘဝကိုဟိုပေါ့နော်။ရေးရေးဝွင့်ဝွင့်ပေါ့နော်။ရင်ဆိုင်သွားတဲ့သူတွေဖြစ်တယ်ပေါ့နော်။အဲ့ဒါမျိုးလေးကိုသူရိုက်ပြထားတာပါ။ဇပူတယောက်ဆောင်ဒေါ်စပယ်ဟာဒီကနေ့အော်တိုဘားလာ24ရက်နေ့မနက်3နာရီအချိန်မှာနှလုံးနဲ့ကြောက်ကက်ယောဂဝေနာဖြစ်ကွယ်လွန်သွားပြီလို့သိရပါတယ်။
ုဆောင်အောင်ရင်လျာယောက်ျားလေးတယောက်တွေရောဇက်ကားရိုက်တဲ့အခါမှာပါလိုအပ်တဲ့ခြင်းလို့နှက်ခမ်းဝင်းမုတ်စိန်မွေးထားပြတာလို့ MC ကိုပြောပါတယ်ကျွန်တော်အသက်30မတိုင်ခင်28လောက်ကစပြီးနှက်ခမ်းဝင်းစထားတာပေါ့စထားတာဆိုတော့ဒီ30နောက်ပိုင်းမှာကျွန်တော်ဒီပတိုင်းမွေးလည်းထွက်ခြင်းတယ်ဘာလို့လဲဆိုတော့ဟိုလိုအပ်တယ်ကာရက်တာအတွက်လည်းလိုအပ်တယ်ပြီးတော့ယောက်ျားလေးတယောက်အတွက်လည်းလိုအပ်တယ်ကျွန်တော်ကိုယ်တိုင်လည်းကြိုက်တယ်ပေါ့နော်ကျွန်တော်မကြိုက်တဲ့လူတွေလည်းမကြိုက်ကြဘူးကြိုက်တဲ့လူတွေလည်းကြိုက်တယ်ကျွန်တော်ကတော့ကြိုက်တယ်လိုအပ်တယ်လို့ထင်တယ်ဒါကြောင့်ကျွန်တော်ထားတယ်တဆူမြတ်စွာဘုရားများဗုဒ္ဓကန္နာကိုဒီဆံကြောင်းတရင်တုံးတော်မူသည့်အထိမ်းမဲ့ပွဲကိုမနေ့ကအော်တိုဘာလ23ရက်နေ့ကရန်ကုန်အောက်စမူတောအကြောင်းဝင်အတွင်မှာပြုလုပ်ခဲ့ပါသည်။ဒီပွဲမှာနာမည်ကြီးအနုပညာရှင်များစွာလည်းလာဖြစ်ပြခဲ့ကြပါသည်။ဒီနောက်မှာသူပုံမုံကြီးလုတ်တဲ့ပွဲတွေပဲသူတို့တွေအဓိကအားထားပြီးကြည့်ကြတယ်ပေါ့နော်။ဟို feeling ကတော့ဘာပဲဖြစ်ကုသိုလ်လည်းရတယ်ကုဝါသနာပါတဲ့အလုပ်နဲ့ဒီလိုမျိုးဟိုဖြောပြခွင့်ရတယ်ဆိုတော့အရန်အတိုင်းဒီဝမ်းတာပါတယ်ဟုတ်မင်္ဂလာသက်တမ်းဆယ်နှစ်ပြည့်ရဲ့နေ့မှာဓမ္မပုတ္တရာ10လူတန်းပြည့်ခဲ့တဲ့အကြောင်းအစိုးရဟဲလီလူဇနီးမောင်နဲ့အဖစီကိုပြောပါရစေ။ဓမ္မောက်တွေအထုပ်တရား10အတရား10တင်ပြီးတော့သားနှစ်ယောက်နဲ့ကတို့မိသား4ယောက်ပဲခြားပြင်လူလဲမပေါ့။အကားမောင်းမိုးရည်လည်းသွား။အဲ့မှာတွေ့တဲ့မြောက်လမ်းမှာပေါ့နော်။တကယ်ဟိုအခြေခံလူတန်းစားမှန်သမျှအားထားပါတော့ကားပတ်ကင်ဆောင်းတဲ့လူပါမယ်။နော်တန်ရှင်းဝန်ထမ်းတွေပါမယ်။စီဗင်ရဝန်ထမ်းတွေပါမယ်။စိုက်ကားဆရာတွေပါမယ်။အစုံပေါ့နော်။တူတင်မြအကုန်လုံးဒီနေ့အဲ့လိုလိုက်ပေးအလှလေးလုပ်ခဲ့တယ်ပေါ့နော်။ဟိုတကယ်အဲ့ဒါလေးကတကယ်ချီနူးဖို့ကောင်း။ तू အဲ့ရအဲ့လိုမျိုးပြုံးသွားတဲ့အပြုံးတွေကို तू တွေးလို့ရှင်။အဲ့ဒါကို तू तू အဲ့ဒါကိုအဲ့အပြုံးတွေကို तू ပေါ့နော်။ဟိုအရန်ကိုအဲ့လိုမျိုးပြုံးတယ် तू လိုချင်တယ်။ဒါပြီးတော့အဲ့လိုမျိုးတွေး तू ဟိုကွမ်းတာတယ်ပေါ့နော်။အဲ့ချီနူးတယ်။ तू အမြဲတမ်း तू လှုပ်ချင်အမြဲတမ်းကိုရအလိုလိုက်လိုက်ဒီနေ့တော့အဲ့ဒါလေးမှတ်တရလုပ်ဖြစ်တယ်ပေါ့ထရင်ကျပွဲတော်ရမှာဆရာဖျားမှာစီမီကက်လူပူဇော်ခဲ့ပြီးအိုးဘုတ်ပွဲတော်တော့လက်ပဲ့ခဲ့တဲ့မော်ရယ်ထူအောင်နဲ့မြန်နိုးအေးတို့တငယ်ချင်းများရဲ့ကြွေရှင်စရာထရင်ကျညလေးကိုလည်းကြည့်လိုက်ရအောင်ပါဟုတ်ဒီပဲညညထဲမှာလေဩတမန်ပါခလေးကျွန်တော်အမပြတ်ပြောတယ်ငယ်တော့ဆော့တာမေယိုချွေမေယိုချွေမေယိုချွေ Okay 1 2 3အာဒါဆိုရင်လည်းတူပါတော့နော်ဒါကဒီတကယ်ချင်းရောက်တူတူရေကြောပွဲစီမှာမုတ်တွေစားပြီးတော့ပျော်ပျော်ပွားရှောက်လည်ခဲ့ကြတဲ့ပျောက်ဆောင်မီဘရနီတော်နဲ့ဘယ်လာမျက်သီလင်းတို့ရဲ့ပျော်ရွှင်စရာသတင်းကြေညာလေးကိုလည်းဆက်လက်တင်ဆက်ပေးလိုက်ရပါမယ်မဆလဘရတီပြည်သူများအားလုံးအမြဲတမ်းပျော်ရွှင်ပါစေရှင်